အားလုံးမင်္ဂလာပါဒီမနေ့မှာကျွန်တော်အားလုံးပြန်တွေ့ဆုံခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ပျော်ရွှင်ပါတယ်ဝမ်းသာပါတယ်သင်တို့အားလုံးကိုဖဖရအနေနဲ့ကြားမှာချင်းပျော်ရွှင်ချင်းငြိမ်သက်ချင်းနဲ့အောင်မြင်ချင်းကောင်းခြင်းများချပေးပါစေဒီမနေ့မှာကျွန်တော်တို့ကိုးကွယ်တဲ့ဖရဟာယိုတည်ထိုက်တဲ့ဖရဖြစ်ပါတယ်လေးစားထိုက်တဲ့ဖရဖြစ်ပါတယ်ကျွန်တော်တို့အနေနဲ့တုတ်တန်ကြံခိုင်းတဲ့ငယ်ခနစ်ကိုဖတ်ရအောင်ထာဝရဘုရားကိုကြောက်ရွံ့သောသဘောသည်ပညာ၏အချုပ်အချာဖြစ်၏လူမိုက်တို့သည်ပညာနှင့်ဥပရေတကိုမထီမဲ့မြင်ပြုတတ်ကြ၏ဤကြမ်းချက်အားဖြင့်သင်တို့ကိုဖဘုရားကောင်းကြီးချက်ပေးပါစေကျွန်တော်နေထိုင်တဲ့လောကမှာအခုချိန်မှာလူတွေအနေနဲ့ဘုရားနာမည်ကိုအသုံးပြုတော့ကျင့်ဆိုကြတယ်ကျင့်လူတွေကိုကျင့်ဆဲကြဒါပေမဲ့ဒါဟာနော်မကောင်းတဲ့အရာဖြစ်ကြောင်းကိုတော့လူတော်တော်များများသတိမရတော့ဘူးလောကမှာလူတချို့အနေနဲ့တော့เนาะကျင်းဆိုတာကျင်းဆဲတယ်ဆိုတာမကောင်းဘူးဆိုတာတော့သိကြတယ်ဒါပေမဲ့လောကမှာအများစုသောသူများဟာဖျားနာမယ်တုံးပြီးတော့ကျင်းဆိုတာကျင်းဆဲတာဟာမကောင်းတဲ့အရာဖြစ်တယ်အပြစ်ကြီးတယ်ဆိုတာသတိတောင်မရကြတော့ဘူးဆိုတာတွေ့ရဖျားနာမယ်ကိုလူတွေဟာအမျိုးမျိုးနော်အလွဲသုံးစားပြုတ်ကြတယ်ဖျားနာမယ်သုံးပြီးတော့ဒီကျိန်ကြတယ်တချို့ဟာတလူရှင်တော်တွေအနေနဲ့ကြည့်မယ်ဆိုရင်ဖျားနာမယ်သုံးပြီးတော့သူတို့အနေနဲ့လူတွေရီအောင်လှုပ်တတ်ကြတယ်အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ဤကဲ့သို့ဖျားနာမယ်ကိုမယုံမတည်သုံးချမ်းဟာကျွန်တော်တို့အနေနဲ့အင်မတန်မှနော်မလှုပ်တဲ့မလှုပ်ထိုက်တဲ့အရာဖြစ်တယ်ဆိုတာတွေ့ရဖရားဟာတကိုးကြီးတဲ့ဖရားဖြစ်တယ်။ဖရားဟာဆက်ကြဝဠာတစ်ခုလုံးကိုပိုင်ဆင်းတဲ့ဖရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ယိုတည်ထိုက်တယ်။ကျွန်တော်တို့အနေနဲ့လေးစားထိုက်တယ်။အပြောအဆိုနဲ့တောင်မှယိုတည်လေးစားထိုက်တယ်။အဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဖရားရဲ့ပညတ်တော်ဆယ်ပါးထဲမှာတစ်ပါးထဲမှာဖရားကိုကျွန်တော်တို့ယိုတည်လေးစားဖို့ဖရားနာမည်ကိုအလွဲသုံးစားမပြုဖို့ဖရားနာမည်နဲ့ကျင့်ဆိုခြင်းမပြုဖို့ကိုဖော်ပြထားတာတွေ့ရတယ်။ကျွန်တော်တို့ဖတ်ရအောင်။တင်ဤဖရားသခင်ထာဝရဖရား၏နာမတော်ကိုမှုတာနဲ့ဆိုင်၍မမြတ်မဆိုနဲ့အကြောင်းမူကားနာမတော်ကိုမှုတာနဲ့ဆိုင်၍မြတ်ဆိုသောသူကိုအပြစ်မရှိဟုထာဝရဖရားမှတ်တော်မမူ။အဲ့လိုပြောထားပါတယ်။အဲ့အတွက်ကြောင့်ဖရားအနေနဲ့ကျွန်တော်ကိုအပြောအဆိုကစယူသေးရမယ်လေးစားရမယ်ဆိုတာသူရဲ့အမိန့်တော်ဖြစ်ပါတယ်ဒါပေမဲ့ဒီနေ့မှာလောကမှာရှိတဲ့လူသားများအားလုံးလူတော်တော်များများအနေနဲ့ဖယားနာမည်ကိုပော့ပော့ဆဆသုံးတယ်ဖယားနာမည်နဲ့မမှန်မကန်ကျိန်ဆဲတာကိုမကောင်းတဲ့အရာလို့မတွေ့တော့ဘဲနဲ့ဒါနှစ်တိုင်းလုံးနေကြအလုပ်ပဲဒါကောင်းတယ်လို့တွေ့ပါတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်တို့အနေနဲ့ဖယားနာမည်နဲ့မမှန်မကန်ကျင်းဆိုတာဖယားနာမည်ကိုဒီမလေးမစားသုံးတယ်ဆိုတာဟာအင်မတန်မှမသင့်တော်တဲ့အရာဖြစ်တယ်ဆိုတာတွေ့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုးကွယ်တဲ့ဖယားဟာဖန်ဆင်းရှင်ဖယားဖြစ်တယ်ဆက်ကြဝဠာတစ်ခုလုံးကိုအုပ်ဆိုးပြီးတော့ဘယင်များရဲ့ဘယင်အရှင်များရဲ့အရှင်ဖြစ်ပါတယ်။အဲ့တော့ကြောင့်ဖယားအနေနဲ့တော့သူ့နဲ့ကျွန်တော်အနေနဲ့အမြဲဆက်သွယ်ပြီးတော့စကားပြောဖို့အလိုရှိတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကြတော့ဖယားနဲ့ဤကဲ့သို့စကားပြောတဲ့အခါမှာကျွန်တော်တို့အနေနဲ့ယိုတေလေးစားခြင်းပြဖို့အရေးကြီးတယ်ကျွန်တော်တို့ရဲ့ဖယားနဲ့စကားပြောတဲ့အချိန်မှာကျွန်တော်တို့ရဲ့စိတ်နေစိတ်ထားဟာဖယားကိုယိုတေစိတ်နေစိတ်ထားအဖြစ်ယိုတေခြင်းကိုပြဖို့အရေးကြီးတယ်ကျွန်တော်တို့ပြောလိုက်တဲ့အသံအားဖြင့်လည်းကျွန်တော်တို့ဖယားကိုယိုတေလေးစားချောင်းကျွန်တော်တို့ပြဖို့အရေးကြီးတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ဖရားကိုချစ်တယ်ဆိုရင်ဖရားကိုချစ်တယ်ဆိုတာကိုကျွန်တော်တို့အနေနဲ့လေးစားခြင်းအပြင်ပြသဖို့အရေးကြီးပါတယ်ကျွန်တော်တို့ဖရားကိုချစ်ခြင်းဟာကျွန်တော်တို့အပြောအဆိုမှာလေးစားဖို့ကျွန်တော်တို့စိတ်နေစိတ်ထားမှာလေးစားဖို့အရေးကြီးပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ကိုးကွယ်တဲ့ဖရားဟာတကူကြီးတယ်ဘုံကြီးတယ်ဖန်ဆင်းရှင်ဖြစ်တယ်ဘယင်များရဲ့ဘယင်အရှင်အများကြီးအရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့အပြောအဆိုအဖြစ်ဖရာကိုယိုတေလေးစားနိုင်တော်သူများဖြစ်ဖို့ဖရာတင်တော်အားလုံးကိုကောင်းချီးချပေးပါစေ။ဆုတောင်းရအောင်။
ကောင်းကင်ဘုံတိုင်းရှိတော်မူသောကျွန်တော်တို့ဖြစ်ပါကိုရောရှင်သည်တကူကြီးသောဖရာဖြစ်ပါဤဖန်ဆင်းရှင်ဖြစ်ပါဤကေတင်ရှင်ဖြစ်ပါဤသို့တော်လည်းတခါတလေကျွန်တော်တို့ကိုရောရှင်ဤနာမတော်ကိုပေါ့ပေါ့ဆဆတုံးမိပါဤကျွန်တော်ပြစ်ကိုခွင့်လွတ်တော်မူပါဒုက္ခတော်လည်းကိုရောရှင်ကိုချစ်တော်ကျွန်တော်တို့ဒီဂျမတို့ဒီကိုရောနဲ့ဆက်တွေ့တော့အခါအတွေ့အခေါ်အဖြစ်ကိုရောကိုယူတည်တော်သူမြတ်ဖ
ယောသေးချင်းအဖြင့်ကိုရောရှင်ဤဘုံတော်ကိုထင်ရှားစေနိုင်ဖို့ယံတာသမီအားလုံးကိုကောင်းချီးချပေးတော်မူပါခရစ်တော်၏နာမတော်အဖြင့်ဆုတောင်းပါ၏ပါအာမင်